စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းရခိုင်ပြည်နယ်မှာရှိတဲ့ရိုဟင်ဂျာတွေဟာအခက်အခဲအကြက်တဲတွေနဲ့ပိုပြီးရင်ဆိုင်လာရလို့နေရက်ကိုစွန့်ခွာပြီးသူတို့အတွက်လွမြောက်နိုင်မယ်လို့မျှော်လင့်တဲ့နေရာတွေကိုသက်စွန့်စံပြသွားနေကြပါတယ်။ရိုဟင်ဂျာတွေဟာဒုက္ခသည်စခန်းတွေမှာဆယ်စုနှစ်တစုကြာခရီးသွားလာခွင့်နဲ့ပညာသင်ကြားခွင့်ပိတ်ပင်ခံရမှုတွေကြောင့်ပညာမဲ့အလုံးမဲ့ဖြစ်လာပြီးစာဝတ်နေရေးကျက်တဲမှုတွေကြောင့်ဆုံးခွာထွက်ပြေးဖို့ကြိုးစားလာကြတာပါရခိုင်ပြည်နယ်စစ်တွင်းမြို့နယ်အတွင်းဆစ်ဆောင်စခန်းတစ်ခုမှာနေတဲ့အသက်16နှစ်အရွယ်နူရှ်အာခီရက်တယောက်လည်းပြီးခဲ့တဲ့နိုဝင်ဘာလ10ရက်ကစပြီးမလေးကိုစတင်ထွက်ခွာလာခဲ့တာနှစ်ပတ်အကြာမှာရောက်ရှိလာခဲ့ပါတယ်စစ်တွေကဆစ်ဆောင်စခန်းတစ်ခုမှာတားမိနှစ်ယောက်ထဲနေတဲ့သူအဖို့မိခင်ဖြစ်သူဆုံးသွားတဲ့အခါခုတ်ကိုရမိခဲ့တာကြောင့်အကိုဖြစ်သူတွေရှိရမလေးကိုတွားဖို့ဆုံးဖြတ်ခဲ့တာပါ Nush Acres ကရခိုင်ကနေရန်ကုန်ထိလေရင်နဲ့တွားရောက်ခဲ့ပြီးတော့ရန်ကုန်ကနေမလေးကိုတရားမဝင်တွားရောက်ဖို့မြမကျက်ငွေ85ဒိန်းပွဲစားတွေကိုပေးခဲ့ရတယ်လို့ဆိုပါတယ်မလေးမှာရှိတဲ့သူ့အကိုတွေကကုန်ကြမ်းစရိတ်ကိုစိုက်ပေးခဲ့တာပါရန်ကုန်ကနေမလေးကိုတရားဝင်ပုံမှန်အလဲပတ်ခရီးသွားမယ်ဆိုရင်သိန်း90ဝန်းကျင်ကုန်ကြပါတယ်သူ့မအနေနဲ့မလေးကိုရောက်ဖို့ပတ်စံအများအများပေးခဲ့ရတာတော့တွားခဲ့ရတဲ့ခရီးကမချုံးဝေခဲ့ပါဘူးနူရှ်အကီရက်စ်တို့ကိုရန်ကုန်ကနေကုန်ကားရီပေါ်တင်ပြီးပစ္စည်းတွေနဲ့ဖောက်အုပ်ကမွန်ပြည်နယ်အထိပွဲစားတွေကခေါ်ပါတယ်မွန်ပြည်နယ်ရောက်တဲ့အခါကျန်တော်ရီကြောင့်6နာရီလောက်လမ်းလျှောက်ရပြီးကရင်ပြည်နယ်နဲ့ထိုင်းနယ်စပ်ကိုရောက်တယ်လို့ဆိုပါတယ်။အဲဒီကနေတဆင့်ထိုင်းနိုင်ငံကိုဝင်ရောက်ပြီးမလေးနယ်စပ်အထိကားရီနဲ့ခိုးသွင်းခဲ့ပါတယ်။နယ်စပ်ကနေ4နာရီအကြာလမ်းလျှောက်ပြီးမလေးရှားကိုရောက်တယ်လို့သိရပါတယ်။ရန်ကုန်ကနေစတင်ထွက်ခွာတဲ့အချိန်နူရှ်အာကီရက်စ်တို့အဖွဲ့မှရိုဟင်ဂျာမိန်းကလေး30နဲ့ယောက်ျားလေး20အလုံးပေါင်း50ရှိပြီးတော့ထိုင်းနေဝင်တဲ့အခါမှာတော့ဆယ်ယောက်တစ်ဖွဲ့စီထက်ခွဲပြီးမလေးနေဆက်ထိတွားရပါတယ်ပြီးတော့ထိုင်းနေဆက်ကနေမလေးကိုဝင်တဲ့အခါဆယ်ယောက်ကို5ယောက်စီနှစ်ဖွဲ့ထက်ခွဲပြီးတော့ဝင်ရပြန်ပါတယ်မတ်အေးချွချူပါရီအဖွဲ့က5ယောက်ကတော့မလေးထိခက်ခက်ခဲခဲရောက်ခဲ့ပြီးမိတယ်ဇန်နေ45ယောက်ကတော့ဘလို့အခြေအနေတွေဆက်ဖြစ်မလဲဆိုတာကိုသူမသိပါဘူးရိုဟင်ဂျာအရေးလှုပ်ရှားသူတွေရဲ့ပြောပြချက်အရအာဏာသိမ်းပြီးတဲ့နောက်ပိုင်းရခိုင်ပြည်နယ်ကလည်းမလေးရှားနိုင်ငံကိုတွားကြမဲ့ရိုဟင်ဂျာ3000လောက်ဟာစစ်ကောင်စီရဲ့ဖမ်းဆီးခြင်းကိုခံထားရပြီးတော့တရားမဝင်နေဆက်ဖြတ်ကျော်မှုလဝကဥပဒေအရအလုံချမ်းနဲ့နှစ်ရှည်ထောင်နှံတွေချမှတ်အရေးယူခံနေရပါတယ်။အဲဒီထဲမှာရိုဟင်ဂျာကလေးတငယ်တွေနဲ့အမျိုးသမီးတွေပါဝင်နေပါတယ်။ရိုဟင်ဂျာတွေကိုသူတို့နေရက်ကလွှဲပြီးဘယ်ကုန်းမှထက်ခွင့်မပေးတော့လောကဥပဒေတွေနဲ့ဖန်ဆီးထောင်ချတာနဲ့အရင်ထက်ပိုပြီးဖိနှိပ်ချုပ်ချယ်မှုတွေလှုပ်လာတယ်လို့ NUG လူ့အခွင့်အရေးဝန်ကြီးဌာနအကြံပေးဦးအောင်ကျော်မိုးကဆိုပါတယ်ကွန်ဒိခါနဲ့နေထိုင်ကျင်တဲ့စိတ်တခုပဲလို့ကျွန်တော်ထင်တယ်ရခိုင်ပြည်နယ်မှာဆိုလို့ရှိရင်ဒီနှစ်ပေါင်းစေစွန်းနှစ်ပေါင်းများစွာပေါ့နော်ဒီသွားလာမှုကန့်သက်ဒီလူကုန်တိခါလူခွင့်ရချူပေါ်မှုတွေကိုဇက်တက်ခံနေရတဲ့ခါကျတော့လူတွေကမ်းမမြင်လက်မမြင်တော့အဲ့တော့ဟိုရတဲ့လမ်းကြောင်းကနေအတိုင်းတူဒီလုံလုံညုံညုံနေထိုင်နိုင်တဲ့နေရာတခုသွားကြမယ်ဆိုပြီးတော့အသက်ကိုလောင်ကြီးရိုက်ပြီးတော့သွားတဲ့ပုံစံမျိုးလည်းဖြစ်တယ်အမျိုးသမီးတွေမတင်ချင်းခံရတဲ့ဟာတွေရှိတယ်။ခါလိုက်ကြရင်ပတ်စံတွေကတဝက်ပီဟိုရောက်မှတဝက်ပီဆိုပြီးတော့ခေါ်လာတဲ့လူတွေကလမ်းတဝက်ရောက်ပြီးတော့ဟိုဟိုသူတို့ဆွေမျိုးသားချင်းတွေကိုဖုံးဆက်ပြီးတော့ဘလောက်ပမာဏပတ်စံမပီးအန်တချက်တာတို့နေဆက်တာတို့ကတော့ရှိတာပေါ့နော်ရိုဟင်ဂျာတွေဟာရခိုင်ကနေထွက်ပြေးဖို့အတွက်ရေချောင်းရောကုန်းလမ်းမှာနှစ်မျိုးရွေးချယ်ပြီးရတဲ့မိမျိုးစုံနဲ့တွားနေကြတာပါအများစုကမြို့ဝကျွန်းပေါ်ဒေသတွေမှာဖမ်းခံကြရပါတယ်ရခိုင်ပြည်နယ်မှာရှိတဲ့ရိုဟင်ဂျာတွေ
လူသားဂုံတိတ်ခါရှိရှိဘေးကင်းလုံခြုံစွာနေနိုင်ဖို့နဲ့သူတို့အတွက်နိုင်ငံသားဖြစ်ခွင့်ကိုလမ်းဖွင့်ပေးထားတဲ့လိုအပ်တဲ့စာရွက်စာတမ်းတွေရရှိရေးလွတ်လွတ်လပ်လပ်သွားလာခွင့်လိုမျိုးအခြေခံအခွင့်အရေးစတဲ့အမခံချက်တွေရှိဖို့လိုတယ်လို့လည်းမလေးရောက်လူဟင်းကြတွေကိုကူညီပေးနေတဲ့သူတို့ကပြောပါတယ်။ကန့်ထဲမှာထိထားတဲ့မိုးဖွင့်တောင်းနိုင်ငံသားတော့မပေးဘဲနဲ့ဆို NBC ကတင်ကြိုင်ပြီးတော့ပေးထားတဲ့ခိုင်ထားတော့တရွာကနေတရွာသွားတော့ခေါ်တဲ့ရက်ွက်အုပ်ချုပ်ရေးထောက်ခံချက်တို့အားလုံးလိုရလာပါတယ်ဥပမာဒီအခုနိုင်ပြူတို့နိုင်တို့ရတယ်ဆိုတာတရွာမှာလူ9ယောက်တထောင်မှာလူ90တော်မပြည့်ဘူးဒါကြောင့်မလို့ရခိုင်ပြည်နယ်မှာအဲ့ဒီအကက်ခေ2000ဥပဒေနဲ့ပေးသိမ်းပေးထိုက်တာကိုအမြင့်ဆုံးပေးလိုက်ရင်သူတို့ရဲ့စိတ်ဆင်တဲ့နာနဲ့ပေးလိုက်ရင်အဲ့ဒီအကက်ခေကမိမိနေရကနေစွန့်ခွာပြီးတော့လာမှာမဟုတ်ဘူးသူဒေတာသူမြေဒေတာအခြေအနေကိုချစ်ချင်းစိတ်နဲ့နေကြမှာရိုဟင်ဂျာရေးတက်ကြွလှုပ်ရှားသူတွေစီကနေရရှိတဲ့စီးနေအရာရခိုင်ပြည်နယ်စစ်တွေနဲ့ကြောက်ဖြူမှုတွေကဒုက္ခသည်စခန်းတွေမှာရိုဟင်ဂျာ6သိန်းကျော်ဘင်္ဂလားဒေ့ရှ်နိုင်ငံမှာ17သိန်းကျော်နဲ့မလေးရှားမှာ1သိန်းခွဲကျော်အတိအသီးပြန့်ကျဲနေတာပါတကယ်တမ်းမြန်မာနိုင်ငံရဲ့တမိုင်းတစ်လျှောက်လုံးကိုကျွန်တော်တို့ကပြန်ကြည့်မယ်ဆိုလို့ရှိရင်ရိုဟင်ဂျာတွေမပါခဲ့တဲ့အဲဒီလွတ်တော်ရိုဟင်ဂျာတွေမပါခဲ့တဲ့နိုင်ငံရေးစုဖွဲ့ရိုဟင်ဂျာတွေဆိုလို့ရှိရင်ဒီတက္ကသိုလ်ဆရာတွေနောက်ပြီးတော့ဒီရှေ့နေတွေဆရာဝန်တွေအခုထိလည်းအများကြီးပါပဲဘောနော်ဒီတိုင်းပြည်ဒီဆောက်ရေးမှာတထောင်တနေရနေပါဝင်ပေးခဲ့တဲ့ဒီနေ့လည်းပါဝင်ပေးနေတယ်နောက်နောက်လည်းပါဝင်ပေးနေပါပဲအဲ့တော့ဒီလူမိမိတို့ရဲ့နိုင်ငံသူနိုင်ငံသားပြည်သူဒီဒီလူဒုက္ခရောက်နေတဲ့အချိန်မှာတခြားလူမျိုးစုတွေလည်းဒီလိုပဲအနာသိမ်းပြီးနောက်ပိုင်းမှာတော်တော်များများလူများစုတွေကလည်းဒုက္ခရောက်နေကြတယ်ဒါအပြင်တိုင်းရင်းသားဒေသတွေမှာလည်းအနာသိမ်းမှုမတိုင်ငယ်တွေကဒီလူလူခွင့်ရေးစိုးရတဲ့လူခွင့်ရေးချုပ်ပေါ်မှုတွေရှိတယ်ပေါ့နော်ဘယ်လိုပင်ဖြစ်ဖြစ်မိမိတို့ရဲ့ဒီညီနောင်ပြည်သူပေါ့နော်တွေကလူကြည့်ပြီးတော့လူဟင်ကြတွေကိုလူသားချင်းစာနာတော်အပြင်ပေါ့နော်သူတို့ရွေးချယ်တဲ့ခရီးစဉ်တွေကအခြေအနေမဟန်လို့ဆက်လက်ပျက်စီးလို့ပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်ခံမတင်လို့အဲ့လိုဒုက္ခရောက်နေတဲ့အခြေအနေရောက်သွားလို့ရှိရင်တော့လူသားဆန်မှုရှူတော်ကလည်းရက်တည်ပြီးတော့ဒီလူတွေကဒီချမ်ပါစစ်တဲ့လက်ထဲကိုမရောက်တော့အောင်ပေါ့နော်။ဟိုဟိုလူသူအနေနဲ့အကူအညီပေးဖို့လိုတယ်။ NLD အစိုးရလက်ထက်မှာရိုဟင်ဂျာတွေကိုဖမ်းမိရင်သူတို့နေထိုင်ရာအရပ်ဖြစ်တဲ့ရခိုင်ပြည်နယ်ကိုပြန်ပို့ဖို့အမိန့်ထုတ်ပြီးတော့ပြန်ပို့ခဲ့တာတွေရှိခဲ့ပေမဲ့မတရားအာဏာသိမ်းထားတဲ့စစ်ကောင်စီကတော့ဖမ်းဆီးခံရသူတွေကိုပြန်ပို့တာမရှိတဲ့အပြင်ရိုဟင်ဂျာတွေနဲ့အတူပါလာတဲ့ငွေကြေးနဲ့ရွှေတွေကိုပါသိမ်းယူပြီးတော့နှစ်ရှည်ထောင်ချတာတွေကိုဇက်တိုက်လုဆောင်နေတယ်လို့ဦးအောင်ကျော်မိုးကပြောပါတယ်။မလေးရှားနိုင်ငံကရိုဟင်ဂျာတသိန်းခွဲလောက်ကိုဒုက္ခသည်အနေနဲ့လက်ခံထားပြီးတော့အများစုကငြိမ့်ိတ်ဓာတ်တို့ဆောက်လုပ်ရေးလုပ်ငန်းခွင်တို့မှာအလုလုကြားရပြီးတတိယနိုင်ငံကိုရောက်သွားတဲ့သူတွေလည်းရှိကြပါတယ်။Nush Akirex တယောက်နဲ့မလေးရှားနိုင်ငံအထိခက်ခက်ခဲခဲရောက်ခဲ့ပြီးတော့လန်ခီတခြားရခဲ့တဲ့ဒဏ်ရာတွေကိုကုသဖို့စောင့်ဆိုင်နေရပါတယ်အတူတူဆူနိုင်တဲ့ရနလာတဲ့ကနလာပြီးရှိတယ်လေ။ညံတော့မတော့ဆိုင်တယ်။